1356ခုနှစ်ဒီလိုလဆန်း9ရက်နေ့ရန်ကုန်မြို့မှာကွယ်လွန်သူအခင်ဖြစ်သူတန်ပြောင်လောက်ခေါ်ဥမောင်လအာကြီးစုရဲ့ဒီခင်ဖြစ်သူကျန်ချင်းရခေါ်ဒေါ်ဘီဟုံနှင့်သမီးမတ်တွန်ကြီးခေါ်မတ်ကြီးဝင်းနှင့်မောင်နှမတို့တို့ကအကြောင်းကြောင့်ဆောလို့ထူထန်တယ်ဟောတို့ရမတဏိတာအတွက်ဘုရားမှုရှိသောသံဃာတော်တို့နှင့်တကွအရှင်ယောဂီလူယောဂီပရိသတ်အပေါင်းတော်ကောင်းတို့အားဆောင်ခဲ့ပဲဘောတင်ချွချင်းရတာအပြားပြားတို့ကိုဆက်ကကျူးမွေးလှူဒါန်းသူအလူဒါနပွဲ၌ဘုန်းကြီးဘက်ကလည်းအနုမောဒနာတရားတို့ကိုခေါ်ကြပေးဖို့အကြောင်းတိုက်ဆိုင်လာပါဒီနေ့ဒီလူရှင်နှင့်တကွတရားနာပရိသတ်အပေါင်းတော်ကောင်းတို့ကဘာဒီကိုလွတ်နေကြတယ်လို့မြင်ရင်တော့ကံတွေကိုထူထောင်နေတယ်လို့ပြောနိုင်ပါတယ်နော်ဒီတော့ဒီကံထူထောင်တဲ့ဘက်မှာဥဒိကျကလေးတွေမှန်ကန်ဖို့တော့သူအပ်ပါတယ်ဒီနေ့ပြုနေတဲ့ဒီဒါနရဲ့စွမ်းအားကမိမိတို့ဥဒိကျအပေါ်အခြေစိုက်ပြီးတော့ပုံစံအမျိုးမျိုးနဲ့အကျိုးပေးနိုင်တဲ့စွမ်းအားရှိကြပါတယ်နော်ဒါနိနိလောကေတက္ကတံပတေတိမာရတံပတေတိဗမတံပတေသက္ကဝတိတံပတေလာဝကပါရမီညာနာပိစိကဘောဓိညာနာအဘိဓမ္မောဓိညာနာတေတိဒါနအလှဒါနတိလောကေလောက၌တက္ကတာပတိန်တရားမင်းဤစိတ္တကိုတော်လည်းပဲဒေတိပိစွာနိုင်ပေ၏မာရတံပတိမမင်းဤစိတ္တကိုတော်လည်းပဲဒေတိပိစွာနိုင်ပေ၏ဇမတံပတိဇမမင်းဤစိတ္တကိုတော်လည်းပဲဒေတိပိစွာနိုင်ပါပေ၏သကဝတိတံပတိစကြဝရမင်းဤစိတ္တကိုတော်လည်းပဲဒေတိပိစွာနိုင်ပါပေ၏ဘဝကပါရမီညာနာတဝကပါရမီညာကိုလည်းပဲဒေတိပိစွာနိုင်ပေ၏ပိစိကဘောဓိညာဏပိစိကဘောဓိဉာဏ်ကိုလည်းပဲဒေတိပိစွာနိုင်ပြီအပိဓမ္မောဓိဉာဏသဗ္ဗညောဒဉာဏ်တော်မြတ်ကိုလည်းပဲဒေတိပိစွာနိုင်ပါပြီဒါနဲ့စွမ်းအင်တတ္တိကြီးမားမှုနဲ့ပတ်သက်ပြီးတော့ဖွင့်ဆိုထားတဲ့သက္ကာယဟောကြားထားတဲ့သက္ကာယတွေဖြစ်ပါတယ်အလူဒါနဲ့တစ်ခုပြုပြီးဆိုရင်မိမိတို့ရဲ့ဥဒိကျအပေါ်မူတည်ပြီးတော့မိမိတို့ကတရားမင်းဖြစ်ခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ကောင်းမှုကုသိုလ်ပြုရင်သီလတိဟူသောမြေပေါ်မှာယက်တည်ပြီးစင်ကြယ်စွာကြွချအစိုက်ပြုလိုက်တဲ့ဒီဒါနမျိုးစေ့ကမိမိတို့လိုလားတောင့်တနေတဲ့တရားမင်းရှိတွေကိုတစ်ချိန်မှပြည့်နိုင်တဲ့စွမ်းအင်ရှိပါတယ်။သို့သောသီလတိဟူသောမြေပေါ်မှာယက်တည်ပြီးကြွချစိုက်ပြုဖို့လိုတယ်။ဒုဒါနကုသိုလ်စေတနာသရာဝရိယတတိသမာဓိပညာခေါ်တဲ့အစဉ်အတည်းမြင်မနေတဲ့ဣရိ၅ပါးဘုံ၅ပါးတို့ဆံရန်ထဖို့တော့လိုအပ်ပါတယ်။မမင်းရှိတဲ့ကိုအလိုရှိတဲ့မပြမမင်းရှိတဲ့ကိုအလိုရှိတဲ့မဆိုရင်လည်းပြည့်နိုင်တဲ့စွမ်းအားရှိတယ်။သူလည်းပြမမင်းစည်းစိမ်ကြတော့ဒါနကတည်းကရောက်စေနိုင်တဲ့စွမ်းအားတော့မရှိဘူးသို့တော့ဒါနကိုအခြေခံပြီးစိတ်တည်းလူညပြောပြောလာတဲ့အချိန်ကမှာအလူကံပုဂ္ဂိုလ်များတို့အပေါ်နဲ့မေတ္တာဇံနေဝင်စားပြီးတော့မေတ္တာကမ္မဋ္ဌာန်းစည်းပြန်ပြီးတော့ဒါနတစ်ခုပြုခဲ့မယ်ဆိုရင်ဒီတိတိုင်အောင်တို့မေတ္တာဇာတိကလည်းမလျော့ကြခဲ့ဘူးဆိုလို့ရှိရင်ထိုချိန်ကမှာတို့တရားတိတိအချမ်းမင်းနဲ့ဇမပြေရောက်နိုင်တဲ့စွမ်းအားရှိဒီလိုမှမဟုတ်ဘဲနဲ့သကြဝရမင်းရဲ့စီစဉ်ကိုအလို့ရှိခဲ့တယ်ဆိုရင်လည်းဒီပြုနေတဲ့ဒါနရဲ့စွမ်းအားကစကြဝဠာမင်းစည်းစိမ်ကိုပြနေတဲ့စွမ်းအားလည်းရှိပါတယ်။သို့တော့ဒါကလောကီပိုင်းဆိုင်ရာအကျိုးတွေပဲ။ဒီလောကီပိုင်းဆိုင်ရာအကျိုးတွေကိုဘုရားရှင်ဘက်ကတော့ဒီပဲတောင်းတပြီးကောင်းမှုကုသိုလ်ပြုတာမျိုးကိုတော့နှိမ့်ထိုက်ပါဘူး။ဘုရားရှင်နှိမ့်ထိုက်တာကတော့သာဝကပါရမီညာသို့မဟုတ်ဣဇိကဘောဓိညာသို့မဟုတ်သမ္မာသမ္ဗောဓိညာဆိုတဲ့ဉာဏ်တို့ဉာဏ်မြတ်ကြီးတွေကိုဒီပဲတောင်းတပြီးဒါနတိဟုသောမျိုးစစ်ကိုကြက်ချစိုက်ပြုခဲ့မယ်ဆိုရင်တော့ဒုဒါနမျိုးကိုဘုရားရှင်ကတော့ပို့ပြီးတော့နှိမ့်ထိုက်တဲ့သဘောရှိတယ်။တနည်းအားဖြင့်ပြောရင်နိဗ္ဗာန်ကိုကြီးပဲတောင်းတပြီးတော့ဘာဝကဘောဓိဉာဏ်နဲ့ထိုးထွင်းသိမြင်နိုင်တဲ့နိဗ္ဗာန်ပြည့်စုံကဘောဓိဉာဏ်နဲ့ထိုးထွင်းသိမြင်နိုင်တဲ့နိဗ္ဗာန်သမ္မာသမ္ဗောဓိဉာဏ်တော်ဖြင့်ထိုးထွင်းသိမြင်နိုင်တဲ့နိဗ္ဗာန်ဒီလိုနိဗ္ဗာန်ကိုကြီးပဲတောင်းတပြီးကောင်းမှုကုသိုလ်တစ်ခုပြုခဲ့မယ်ဆိုရင်တော့ဒီကောင်းမှုကုသိုလ်မျိုးကိုတော့ဘုရားရှင်ကပို့ပြီးနှိမ့်ဆိုင်တယ်ဖတ်ခဲ့တယ်။ဝိနာတရေဒုက္ခပြီးတော့မှလွတ်ရလွတ်ကြောင်းအစစ်အမှန်တရားကောင်းကြီးကိုဧကံရရှိမဲ့ဒါနမျိုးဖြစ်တဲ့အတွက်ကြောင့်နှိမ့်ဆိုင်တယ်သို့တော့ဒါနတစ်ခုတည်းကြောင့်ရရှိမလားဆိုတော့မဟုတ်ပါဘူးနော်ပါရမီ7ပါးစုံကြီးအောင်ထိုက်တယ်လို့ကြည့်ကြရမယ်သဘောရှိပါတယ်ပါရမီ7ပါးထဲမှာဒီဒါနဒီအစိပ်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေပါတယ်ဒီတော့ဒီလိုကံတွေကိုမထူထောင်ခဲ့မဲ့တဲ့သံဃာခိကြီးကြီးခဲ့မဲ့သို့မဟုတ်သံဃာဝဆင်းရဲဒုက္ခမှလွတ်မြောက်ရာကိုသွားခြင်းနဲ့ဆိုရင်ဖြစ်နိုင်ပါမလားဒီပိုင်းလေးကတော့နော်ဒီကျေသတော်ကြီးများလည်းသင်ဆုံးမှထားတဲ့အပိုင်းလေးတွေရှိကြပါတယ်ကျောင်းရင်ဇမကမ္မပါလျင်ကြံရမပြီးအကြီးနေဖြင့်ပြည့်စည်တတ်စွာမချွတ်ရသည်သံဃာကြီးတိတ်ကြောက်ယင်းဒီတဲ့သရဝါရီအဖို့ခုလိုပေါ့အာဂုဒိတ်တဲ့ကံတစ်ခုကိုထူထောင်မှုမရှိဘူးအာဂုဒိတ်တဲ့ကံလေးတစ်ခုကိုကြာကြာနန္ဒထူထောင်ထားတဲ့စွမ်းအင်မရှိဘူးဆိုလို့ရှိရင်တော့ဘာဖြစ်လဲ
ကြောင့်ရင်ဇမကမ္မပါလျင်ကြံရမပြီးအချီးနှီးဖြင့်ပြည့်စည်တတ်စွာမချွတ်ရသည်ကံမရှိဉာဏ်ရှိတိုင်းမွဲတယ်ဆိုတဲ့ပုံစံဖြင့်သံဃာကြီးမှာကျင်လီတတ်တဲ့သဘောရှိပါတယ်ကံဆိုတဲ့အကုဋ္ဌိတဲ့တစ်ခုထူထောင်ထမှုမရှိဘူးဆိုလို့ရှိရင်တော့မိမိကြံစီစကုတတဲ့အကျိုးတရားတွေဘယ်တော့မှမပြီးမစီးပဲနဲ့အထင်းကြီးဖြစ်ပြီးတော့မိမိလုပ်နေတဲ့လုပ်ငန်းဆောင်တာဟူသည်မြတ်တွေပြည့်စည်တတ်တဲ့သဘောရှိတယ်။ဘာဖြစ်လို့လဲ။စိတ်ကြလက်ကြအကုဋ္ဌိတဲ့ကံတစ်ခုကိုသတိတကျကြနတ်သံဃာတခွင်မှာကြည်လီခဲ့ရစဉ်ခုလိုအသိဉာဏ်ရှိတဲ့ဘဝမျိုးရတဲ့အချိန်ကမှထူထောင်ထမှုမရှိဘူး။ကလျာဏကျင့်ကံမှာဖြစ်ပုံညပပကိစ္စအမှုခွဲဝေရှုသောအကုသိုလ်ကုသိုလ်နှစ်ခုကိုလီမပြုလို့ကဲပြုလို့ရ၏ကုသိုလ်နဲ့အကုသိုလ်နှစ်ခုရှိတယ်ပုံညလို့လည်းခေါ်တယ်ကုသိုလ်ကိုပုံညအကုသိုလ်ကိုဘာဘလို့ခေါ်ပါတယ်ကုသိုလ်ကိုကလျာဏအကုသိုလ်ကိုအကလျာဏလို့ဒီလိုလည်းခေါ်တယ်အဲ့တော့ဒီကုသိုလ်အကုသိုလ်နှစ်ခုရှိတဲ့အ낵ကတရားရီအဖို့မှာကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်မပြုလို့ဘူးဆိုလို့ရှိရင်လည်းအမတန်ပြုနိုင်သေးတဲ့သဘောရှိတယ်ပြုခြင်းပါပြီဆိုလို့ရှိရင်လည်းအမတန်လွယ်ကူတယ်ရဲရဲရင်နဲ့ပြုနိုင်တဲ့ဆွမ်းအားရှိကြပါတယ်ဒါကြောင့်ကလျာဏကျင့်ကံမှာဖြင့်ပုံညပပကိစ္စအမှုခွဲဝေရှုသောအကုသိုလ်ကုသိုလ်နှစ်ခုကိုလီမပြုလို့ကဲပြုလို့ရ၏ကံမွဲမပြောင်းကံမဆောင်လျင်ဂုံရောမလှမထွန်းပဖို့ဒုက္ခလူပေါင်းဆင်းရဲခေါင်နေကံလေးတွေကသိပြီးပြောင်းမြောက်မရှိဘူးမိမိတို့ထူထောင်ထားတာအကုသိုလ်နော်ကံတွေကအကုသိုလ်အောင်ပြောင်းလက်ဖြစ်အောင်ထူထောင်ထားတာမရှိလို့ဒီကံကနေပြီးတော့အကျိုးတရားတွေကိုလက်ဆောင်မပေးဘူးဆိုလို့ရှိရင်တော့လူပေါင်းလူလောကမှာပဲဖြစ်ဖြစ်နတ်ပေါင်းနတ်လောကမှာပဲဖြစ်ဖြစ်မြမပေါင်းမြမလောကမှာပဲဖြစ်ဖြစ်ဘယ်ဘဝမှာပဲမဖြစ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လဲကံမွဲမပြောင်းကံမဆောင်ရင်ဂုံရောမလှမထွန်းပါဖို့ဒုက္ခလူပေါင်းဆင်းရဲခေါင်လေလူလောကမှာနေခဲ့ရတယ်တချို့ဆင်းရဲကြတယ်ဘာဖြစ်လို့လဲတစ်ချိန်ကခြေထောင်ခဲ့တဲ့ကံလေးတွေကပြောင်းမြောက်မရှိခဲ့ကြဘူးဒီအလတ်တူပဲဒီဘဝမှာလဲကြောင်မြောက်တဲ့ကံလေးတွေအကုဋ္ဌိတဲ့ကံလေးတွေကိုစနစ်တကျထူတော်မှုမရှိဘူးဆိုလို့ရှိရင်လည်းနောက်ထပ်တဖန်တန္တရာကြီးဆိုတာရှိနေခဲ့ရင်ထိုတန္တရာကြီးမှာမိမိဟာဆင်းရဲတဲ့နွမ်းပတ်နေတဲ့ဆင်းရဲဒုက္ခမှာအခေါင်ထိတ်ကိုရောက်ရှိနေတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်ကံကြီးတွေကိုထူထောင်ဖို့လိုတယ်နော်ဒါပါပညာကုသိုလ်ရကိုပြုအပ်ပြီးဒီလူတမီကလူပြနာဖို့ရမခဲသည့်ယူဆွေမုတ်ချရွမခွဟုဆေဘပညာကုသိုလ်ရဒါနသီလသမထဝိပဿနာဘာဝနာဆိုတဲ့ကောင်းမှုကုသိုလ်ရှိတယ်၃ခုနော်အပဇယနာယရဏသုံးတန်ဘုရားမိဘအစရှိတဲ့ရိုသေတဲ့တိုက်တဲ့ပုဂ္ဂိုလ်တွေကိုရိုသေလေးစားတယ်ဝေယဝိသယရဏသုံးပါးနဲ့ဘုရားမိဘစသည်ပုဂ္ဂိုလ်တို့ရဲ့ဝေယဝိသတွေကိုရွတ်ဆောင်ပေးတယ်ကုသိုလ်တွေပဲပဋိဒါနမိမိပြုစုပြုထောင်လိုက်တဲ့ကောင်းမှုကုသိုလ်ရဲ့အဖို့ဘာကဝတ္တရဘဒီလေးရရှိပါစေဆိုပြီးတော့အစံတန်းပေးဝေပဋ္ဌာနုမောဒနာသူတို့ဘာတို့ပြုစုပြုထောင်လိုက်တဲ့ကောင်းမှုကုသိုလ်တွေကိုလည်းပဲမိမိကဝမ်းမြောက်ဝမ်းသာသာတို့အနုမောဒနာခေါ်ဆိုတယ်ဓမ္မသဝနာတရားတော်ကိုနာကြတယ်ဓမ္မဒေသနာတရားတော်ကိုမိမိတတ္တိသမျှဟောကြားကြတာဆုံးဆုံးမှပေးတယ်ဒိဋ္ဌိစုကမ္မသမာဓိတိအယုမန်ဒီကိုဖြောင့်မှအောင်ကြိုးစားအထောက်ထားတယ်ပေါင်းလိုက်ရင်10ခုကုသိုလ်ဖြစ်ကြောင်းတရား10ပါးပုံညကရိယာဝတ္ထု10ပါးလို့ခေါ်ပါတယ်အဲဒီပုံညကရိယာဝတ္ထု10ပါးတွေကိုစနစ်တကျပြုစုပြုထောင်ထားတဲ့ပုဂ္ဂိုလ်ရဲ့အဖို့စနစ်ကြတယ်ဆိုတာကဒါနလည်းဒါနနဲ့ထိုက်တန်အောင်သီလလည်းသီလနဲ့ထိုက်တန်အောင်အကုဋ္ဌအောင်ဘာဝနာဆိုလို့ရှိရင်လည်းခံပြအောင်အတိညာလေးရင့်ကျက်အောင်မှန်ကန်အောင်ကြည့်ကြအောင်စနစ်တကျရင့်ကျက်ချက်ကိုပွားများအထောက်ထားတယ်အဲဒီလိုပွားများအထောက်ထားပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့အတွက်ဘာဖြစ်မလဲဆေဘာပညာကုသိုလ်ရကိုပြုအပ်ပြီးဒီလူတမီကလူပြည်နပွဲရမခဲတိရုပ်ဆွဲမုတ်ချယူမခွဘူးဒီလိုကောင်းမှုကုသိုလ်10မျိုးကိုစနစ်တကျပြုစုပြုထောင်ထားတဲ့သူတော်ကောင်းတူအဖို့လူပြည်နတ်ပြည်ဆိုတဲ့အထက်တန်းကြနေတဲ့စည်းစိမ်ချမ်းသာတွေကရယူမှဆိုလို့ရှိရင်မုတ်ချမလွဲဧကံရနိုင်ပါတယ်နော်ခဲရင်တဲ့သဘောမရှိပါဘူးဒါအလိုရှိကြတယ်ပြောတာသို့တော်မြတ်စွာဘုရားကတော့ဒီလိုလူစည်းစိမ်နတ်စည်းစိမ်တွေကိုရွယ်တောင်းတပြီးကောင်းမှုကုသိုလ်ပြုတော်မျိုးကိုတော့မနှိမ့်ဆိုင်ပါဘူးနော်ဒါနသီလကုသလ၌လုံးလာလှလျော့လေးပင်ပေါ်ပြီးမြင့်လျော်သောသူတွေဟုဤဒါနသီလသမထဝိပဿနာဘာဝနာဆိုတဲ့ဒီလိုကောင်းမှုကုသိုလ်လုပ်ငန်းရည်တည်မှာလေးဆင့်ပြီးတော့ဖင်နွှဲနေတယ်ဒီလိုတော့လက်ခံလာဖို့ကြိုးစားပါမယ်နောက်နှစ်တော့လာဖို့ကြိုးစားပါမယ်
အဲဒီလိုပေါ့လေနည်းနည်းလုံးလာလေးတွေကလွတ်ထားနည်းနည်းလေးလေးလေးဖြစ်မြင်ဖြစ်နေတယ်ပေါ့ပေါ့ဆဆထားထားတယ်မိလျော့နေတယ်အဲဒီလိုပုဂ္ဂိုလ်တွေကိုဘယ်လိုခေါ်လဲဒါနသီလကုသလ၌လုံလာလွတ်လျော့လေးပင်ပေါ်ပြီးမိလျော့တော်သူသေးဟုဤဒီလိုပုဂ္ဂိုလ်တို့မျိုးတွေကိုတော့လူသေးလို့ခေါ်ပါတယ်ဘာဖြစ်လို့လဲသူ့မှာအာဟုတိုက်တဲ့ကောင်းမှုကုသိုလ်ဆိုတာဘာမှမရှိဘူးအပေလေးကိုရောက်ဖို့ကတော်တော်လေးကျင့်တည်နေပြီကျင့်တည်နေတဲ့အတွက်ကြောင့်အပေလေးကိုမှထက်ကတက်ကသိရမယ်။ဩနာတိယဒုက္ခပြမှာကြည့်ရကြကြောင့်လို့ရလူကြောင့်ဖြစ်တဲ့တရားကောင်းတွေကိုကြည့်ကြံကြုပ်ဖို့ပေါင်းများအထောက်နိုင်တဲ့သွန်အားကမရှိဘူး။မရှိတဲ့အတွက်ဩနာတိယဒုက္ခပြမှာလွတ်နိုင်တဲ့အခွင့်အလမ်းတွေသူ့မှာမရှိတဲ့အတွက်သူကအမြဲတမ်းသိနေရတဲ့လူတွေပဲ။ဒါပညာရှိတွေရဲ့အလုံးလုံးနော်။ဒါကြောင့်ဒါနသီလကုသလ၌လုံလာလွတ်လျော့လေပင်ပေါ်၍မြလျော့သောသူတွေဟူ၏လူတရင်မကင်းဘာဝနာမချရနေမမေ့လျော့တတ်ထိုသူမြတ်တို့လူနာခန္ဓာပြောင်းလဲခါလျင်ချမ်းသာဒုက္ခမပြတ်ကြကြောင်းဘဝသဘောရေလျောခြင်းဟုသုတေမူလိတေတုမမီဟုတုံသည်ဒါနသီလသမထဝိပဿနာဘာဝနာလုပ်ငန်းရည်မှာမိမိလျော့မနေထိုင်ပဲအမတပြည့်ထတဲ့လုံလဝရိယဖြစ်ကြည်ကြံကြုပ်ကိုပွားများအထုတ်နေတဲ့သူတော်ကောင်းတွေအဖို့ဘဝတစ်ခုပြီးတစ်ခုဘဝတစ်ခုပြီးတစ်ခုရေလျောပြီးတော့သူတည်ရညာတော့လည်းပဲထိုပုဂ္ဂိုလ်တွေကိုတည်တဲ့သူလို့မခေါ်ဘူးရှင်နေတဲ့သူလို့ခေါ်တယ်နော်ဘာဖြစ်လို့လဲဒီနေ့ဝန္ဒတရေဒုက္ခမေကြီးမှလွတ်ရာဖြစ်တဲ့နိဗ္ဗာန်ကိုကျင့်တည်ဧကံရောက်မဲ့သူတော်ကောင်းတွေဖြစ်နေတယ်ဒါကြောင့်မေရသူနဲ့ရှင်တဲ့သူနှစ်ဦးမှာဘုရားစာဖြစ်တော်အရိယသူတော်ကောင်းတို့ကတော့ရှင်တဲ့သူဖြစ်ဖို့ရန်ကြိုးကျင့်ကြံကြုပ်ကိုပွားများအထုခြင်းကိုအလွန်နှိမ့်ချတော်မူပါတယ်ဒါကြောင့်ဒီနေ့ကောင်းမှုရှင်တွေဟာလဲလူတွေလူရှင်နှစ်ဦးရှိတဲ့အနက်ကရှင်တဲ့ပုဂ္ဂိုလ်အသက်ရှင်နေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကံတွေကိုထူထောင်နေတယ်လို့ပြောဆိုဆိုင်ပါတယ်အဲ့ဒီလိုကံကိုထူထောင်တဲ့အပိုင်းလေးတွေမှာမိမိတို့ဘက်ကဥတည်ချက်ကလေးတွေမှန်ကန်ဖို့တော့လိုပါတယ်ဥတည်ချက်တွေကလွဲချော်နေခဲ့လို့လူချမ်းသာနာချမ်းသာပြမချမ်းသာလူမင်းစိစိနာမင်းစိစိပြမမင်းစိစိစေကြပရိမင်းစိစိဆိုတဲ့ဒီစိစိတွေကိုရွေတောက်တာပြီးကောင်းမှုကုသိုလ်ပြုရင်တော့ဒီစိစိတွေကအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေဖြစ်ခြင်းကြောင့်ဒီနေ့ကျင့်တဲ့ဧကံပြည့်စည်ရမယ့်စိစိနေတာဖြစ်တယ်။ဩနာတရေဒုက္ခပြမှလွတ်မြောက်နေတဲ့စိစိချမ်းသာတွေလည်းမဟုတ်ကြဘူး။သာသနာ့ဝစီဒုက္ခမှာဝဲလဲလဲနဲ့အိုလိုမဆုံးနာလိုမဆုံးသေလို့မဆုံးမဲ့ဥဒိတ္တိဖြစ်နေတဲ့အတွက်ဒီလိုသာသနာ့ဝစီဒုက္ခကိုပြီးပြပြီးတော့ဤရွယ်တောင့်တပြီးကောင်းမှုကုသိုလ်ပြုတာမျိုးကိုတော့ဘုရားရှင်ကမနှိမ့်ဆိုင်ဘူး။သာသနာ့ဝစီဒုက္ခမှာလွတ်ရလို့ကြောင့်ဖြစ်တဲ့သာဝကဘောဓိဉာဏ်ပိစိကဘောဓိဉာဏ်ဓမ္မတမောဓိဉာဏ်ဆိုတဲ့ဒီဉာဏ်တွေကိုရည်ရွယ်တောင့်တပြီးတော့ဒီဉာဏ်တို့ဖြင့်မျက်မှောက်ပြုနိုင်တဲ့နိဗ္ဗာန်ကိုရည်ရွယ်တောင့်တပြီးကောင်းမှုကုသိုလ်ပြုတာမျိုးကိုတော့ဘုရားရှင်ကအသိချိုက်ပါတယ်။သို့တော်လည်းတရားရီအဖို့မှာကအကျဉ်းချင်းတူနဲ့တူမတူကြဘူးနော်။ဘုရားကတော့နိဗ္ဗာန်ကိုလိုလားတောင့်တပါတယ်ရည်ရွယ်တောင့်တပါတယ်ဆိုရင်လည်းစိတ်ထဲမှာကတော့နိဗ္ဗာန်ကိုတကယ်လိုလားတောင့်တနေတဲ့ဆန္ဒတရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်ရှိတယ်။တကယ်လိုလားတောင့်တချက်မရှိပဲသန္တာဝစီဒုက္ခမှာပဲမှုရှင်ပြောပဲနှိမ့်ချနေတဲ့ဆန္ဒတတွေရှိတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ရှိကြပါလိမ့်မယ်နော်။ဒီစိတ်နဲ့စိတ်ဓာတ်လေးတွေကိုအခြေခံပြီးတော့အကျိုးတရားတွေကပြောင်းလဲတတ်တဲ့သဘောရှိပါတယ်။ဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့စိတ်ထက်တတ်ပုံနဲ့ပတ်သက်ပြီးမြတ်စွာဘုရားကဟိုဂတ္တုလပတ္တသုတ်တန်လေးမှာလည်းဟောထားတာရှိတယ်။နာဟံဘေခွေအညာဧကနိကာယပိတမနုပတ္တမိယောစိတ်တယတိတဘေခွေတိသန္ဓကတပါဏာယေပိကောဘေခွေတိသန္ဓကတပါဏာစိတ်ခြင်းနေဝစိတ္တိတာယေဟိပိခောဘေခဝေတိသန္ဓကတေဟိပါဏိဟိစိတ်ခြင်းနေဝစိတ္တတရံဘိခဝေစေတယံတို့ယတိတံတိသန္ဓကတပါဏာဣတိသံတတဝါတို့ဒီစိတ်ဓာယထာဆံကျေကြကုန်တဲ့ကဲ့သို့ဧဝဣအတုစိတ်တံဆံကျေစိတ်တံဆံကျေသောဣညာတိသံတတဝါတို့မှအခြားတစ်ပါးသောဧကနိကာယံပိတခုသောတတဝါပေါင်းစုကိုသောမြလည်းပဲအဟံငါဗျာတိနတမနုပတ္တမိမြင်တော်မမူစေတယံတို့တိသံတတဝါလေးတွေတိတ်ပြီးဆံကျေကြတယ်လောကမတိပေါ့နော်ဘိုးကောင်လေးတွေကြည့်လိုက်ရင်ပုံသဏ္ဍာန်အမျိုးမျိုးအယောင်အဆင်းအမျိုးမျိုးရှိကြတယ်ငှက်ကလေးတွေကြည့်လိုက်ရင်လည်းပုံသဏ္ဍာန်အမျိုးမျိုးအယောင်အဆင်းအမျိုးမျိုးရှိကြတယ်အမှန်တန်ဆံကျေကြတယ်အခြေလေးကြောင့်ရှိတဲ့သရဝအခြေလေးကြောင့်ရှိတဲ့သရဝအခြေမရှိတဲ့သရဝစသည်ဖြင့်အမတန်ဆန်းကျင်ကြတယ်ပုံသဏ္ဍာန်ဒီနဲ့ဆန်းကျင်ကြတယ်ဒီလိုတိရစ္ဆာန်တ attva တွေဆန်းကျင်တယ်လို့ဆန်းကျင်နေတဲ့သရဝအပေါင်းစုတစ်ခုကိုငါပြလှမ်းပြီးကြည့်တော့လဲလောကမှာမမြင်ဘူးတဲ့ဒီမိကောဘိကဝေတိရစ္ဆာန်ကတပါဏစိတ်ခြင်းနေဝစေတိတာဘိကွေစေတယံတို့ဒီမိခောတိရစ္ဆာန်ကတပါဏထိုတိရစ္ဆာန်ဖြစ်တဲ့တ attva တို့ဒီလည်းပဲစိတ်တည်နေဝက
ကာမဝိညာဉ်ဟုခေါ်ဆိုအပ်သောစိတ်ဓာတ်ကြောင့်သာလျှင်စေတသိက်ဆန်းကျင်ကြရကုန်၏ဒီတိရစ္ဆာန်တ attva လေးတွေဘာကြောင့်ဆန်းကျင်တယ်လို့အကြောင်းရင်းကိုပြန်ပြီးဆန်းကျင်ကြည့်လိုက်တဲ့အချိန်ခါမှာဒီတိရစ္ဆာန်ဘဝကိုရောက်စေတတ်တဲ့ကာမဝိညာဉ်လို့ခေါ်တဲ့စိတ်ဓာတ်တွေကဆန်းကျင်တဲ့အတွက်ကြောင့်ဒီ attva လေးတွေဆန်းကျင်ရတယ်ဒီမိဘဘိက္ခဝေတိရစ္ဆာနဂတိဟိပါဏိဟိစိတ္တိညဝစိတ္တတရဘိက္ခဝေจิตာယံတို့ဒီဘိက္ခဝတိရစ္ဆာနဂတိဟိပါဏိဟိထိုတိရစ္ဆာန်ဖြစ်တဲ့တ attva တို့ထဲလည်းပဲစိတ္တိညဝအကြောင်းရင်းဖြစ်တဲ့ကာမဝိညာဉ်ဟုခေါ်ဆိုသောစိတ်ကသာလျှင်စိတ္တတရအလွန်သာလွန်၍ဆန်းကျင်လှပေ၏တိရစ္ဆာန်တ attva လေးတွေဆန်းကျင်ရတာကကာမဝိညာဉ်လို့ခေါ်တဲ့စိတ်ဓာတ်တွေဆန်းကျင်ခြင်းကြောင့်ဆန်းကျင်ရခြင်းဖြစ်တယ်ဒီလိုဆိုရင်တိရစ္ဆာန်ဘက်ကိုရောက်အောင်ပို့ဆောင်ပေးနေတဲ့အကြောင်းရင်းဖြစ်တဲ့ဒီကာမဝိညာဉ်ခေါ်တဲ့စိတ်ကပို့ပြီးဆန်းကျင်ပါတယ်ဘယ်လိုလဲဆိုတော့ဒီလိုပါဓမ္မလေးတွေမှာရိုးလေးတွေရှိကြတယ်ငုံလေးတွေရှိကြတယ်ခါလေးတွေရှိကြတယ်တို့တစ်ချိန်မှာငုံဖြစ်ကြဆိုတို့တစ်ချိန်မှာဂျိုးဖြစ်ကြဆိုတို့တစ်ချိန်မှာခါဖြစ်ကြဆိုတဲ့ဒီလိုဥတည်ချက်ဖြင့်ကံဒီကိုပြုစုပြုထောင်ခဲ့တဲ့ကြတာတော့မဟုတ်ဘူးဒါပေမဲ့လို့ဒီတိရစ္ဆာန်ဘဝရောက်ကြောင်းဖြစ်တဲ့ကံဒီကိုပြုစုပြုထောင်ခြင်းအချိန်ခါမှာခြံရံထတဲ့စိတ်ဓာတ်ကလေးတွေကသိဆန်းကျယ်တယ်အဲဒီစိတ်ဓာတ်ကလေးတွေကဆန်းကျယ်တဲ့အတွက်ဒီကံဒီဟာဆန်းကျယ်သွားတယ်ဘယ်လိုစိတ်ဓာတ်တွေကဆန်းကျယ်တယ်လို့မေးတော့ဥပမာအခြေအနေကြောင့်ဖြစ်တဲ့ကံကိုမိမိကပြုစုပြုထောင်လိုက်တယ်အခြေအနေကြောင့်ဖြစ်တဲ့စိတ်နေစိတ်ထားရှိနေတဲ့ကံတစ်ခုကိုပြုစုပြုထောင်လိုက်တဲ့အချိန်ကမှဒီကံကအခြေအနေကြောင့်ရှိတဲ့မိခင်တွေရဲ့ဝန်တွင်းကိုရောက်အောင်ပို့ဆောင်ပေးလိုက်တယ်ဒီတော်ဟာအခြေအနေကြောင့်ဖြစ်လာအခြေအနေကြောင့်ဖြစ်တဲ့တော်ဖြစ်အောင်ဘယ်သူကဖန်တီးပေးလဲလို့မေးရင်တော့ယောနီလို့ခေါ်တဲ့မိဘနှစ်ပါးတို့ရဲ့ပြိတ္တန်ကြီးမျိုးစေ့ကနေပြီးတော့ဖန်တီးပေးလိုက်ခြင်းဖြစ်ပါတယ်အခြေအနေကြောင့်ရှိတဲ့တော်ဖြစ်အောင်ကံတစ်ခုကိုထူထောင်မိတယ်အဲဒီကံကနေအခြေလေးကြောင့်ရှိတဲ့အခြေလေးကြောင့်ဖြစ်နိုင်တဲ့ပြိတ္တန်တိမျိုးစေ့ကိုချပေးနိုင်တဲ့အခြေလေးကြောင့်ရှိတဲ့မိဘတို့ရဲ့ဝန်တွင်းတို့ရောက်အောင်ပို့ဆောင်ပေးလိုက်တယ်။မိဘတို့ရဲ့ယောနီလိုခေါ်ဆိုအပ်တဲ့ပြိတ္တန်တိမျိုးစေ့ကဒီတော်ကိုအခြေလေးကြောင့်ဖြစ်အောင်ပုံသွင်းပေးလိုက်တယ်။အကြောင်းရင်းကိုကြည့်လိုက်လို့ရှိရင်ကံကအကြောင်းရင်းဖြစ်တယ်။အကြောင်းရင်းဖြစ်တဲ့ကံကစံကျင်နေတဲ့အတွက်ဒီတော်ဟာလည်းအခြေလေးကြောင့်ရှိတဲ့တော်ဖြစ်ရပြန်တယ်။အဲဒီပုံစံအတိုင်းပဲရုပ်ရည်အစဉ်လက်ပတ်တင့်တယ်ခြင်းဆိုတဲ့ဝိညာဉ်ကလေးပြည့်စုံတိုက်တဲ့ကံတစ်ခုကိုပြုစုပြုထောင်ပြီးပြုစုပြုထောင်လိုက်ပြီဆိုလို့ရှိရင်ဒီကံကအကျိုးပေးတဲ့ဘဝမှာရုပ်စဉ်လက်ပတ်တင့်တယ်ခြင်းဆိုတဲ့အကျိုးတရားကိုဖြစ်စေနိုင်တဲ့စွမ်းရည်အပြည့်အဝရှိတဲ့မိဘနှစ်ပါးတို့ရဲ့ထံကိုဒီကံကရောက်အောင်ပို့ဆောင်ပေးလိုက်တယ်မိဘတို့ရဲ့ယောနီလိုခေါ်ဆိုအပ်တဲ့ပရိသတ်တိမျိုးစေ့ကဒီတော်ကိုအမတန်ရုပ်စဉ်လက်ပတ်တင့်တယ်အောင်ပြုစုပြုထောင်ပေးလိုက်ရုပ်စဉ်လက်ပတ်တင့်တဲ့ပုဂ္ဂိုလ်ဖြစ်လာရတယ်ဘာကိုအခြေခံတယ်လို့မြင်တော့ကံကိုထူထောင်ခြင်းအချိန်ကမှာအမတ္တသောမောလှပတင့်တယ်စိတ်တက်တဲ့စိတ်ငြိမ်စိတ်ထားလေးတွေခြံရံပြီးတော့ဒီကံကိုထူထောင်မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဒီပုံစံအတိုင်းသောမောလှပတင့်တဲ့ရုပ်ဆင်းရှိတဲ့ပုဂ္ဂိုလ်ဖြစ်ရမလားလို့ပဲအကြည့်တရုပ်ဆိုးစိတ်တက်တဲ့ကံကိုထူထောင်မိတယ်ကုလိုဘကာမဂုသိုလ်ပြုခြင်းအချိန်ကမှာလောဘတွေဒေါသတွေမောဟတွေတဘုံကြီးခြံရံပြီးတော့မာနတွေအိဒါမစ္စရိယတွေတဘုံကြီးခြံရံပြီးတော့ကောင်းဆုံးကုသိုလ်ပြုလိုက်တယ်ဒီကံကအကျိုးပေးတဲ့အချိန်ကမှာအမတအจิตအယုံဆုံးနေတဲ့ဒေါသကြီးတဲ့ပုဂ္ဂိုလ်တူဖြစ်လာရတယ်။အကြောင်းရင်းကြည့်လိုက်လို့ရှိရင်ဒီကံကအဓိကဖြစ်တယ်နော်။ဒါကြောင့်ဒီကံကဆန်းကျင်ရင်သရဝတိဆန်းကျင်တော့ဒီကံဒီဘယ်လိုကြောင့်ဆန်းကျင်တယ်လို့ပြောတော့ဒီကံကိုပြုစုပြုထောင်ခြင်းအချိန်ခါမှာဖြစ်ပေါ်နေတဲ့စိတ်နဲ့စိတ်ဓာတ်အပေါ်မူတည်ပြီးတော့ကံကဆန်းကျင်သွားရတယ်။အဲဒီစိတ်နဲ့စိတ်ဓာတ်တွေဆန်းကျင်ရင်ကံဒီဆန်းကျင်တယ်လို့ကံဆန်းကျင်တဲ့အခါမှာအကျိုးပေးဆန်းကျင်တဲ့အတွက်သရဝတိဆန်းကျင်လာရတယ်။ဒါကြောင့်သတ္တမတိယဘိက္ခဝေအဘိက္ခဏတက္ကစိတ်တပိစ္ဆဝခိတပံဒီဂရတမိတံစိတ်တံတံကိလေထာရကိနဒေါတိနာမောဟိနာတိဘိက္ခဝေခေတယံတို့တတ္တမထို့ကြောင့်ဤဤသန္တရာတော်များတွင်၌ဒုမေသင်္ခေတတော်သည်သင်္ခေတမိတို့သည်ဣဒံစိတ်တံဤငါတို့ရဲ့စိတ်သည်ဒီဂရတံနိညင်သန္တရာရှင်မြတ်စွာသောအချိန်ကာလတို့ပတ်လုံးဒါဂိနာရာဂကြောင့်ဒေါတိနာဒေါသကြောင့်မောဟိနာမောဟကြောင့်သံဃိလိထံတိမြင်နွမ်းယူနေရပေ၏ဟု၍အဘိခဏမကြာခဏအမျက်မပြတကံစိတ်တံမိမိတို့ရဲ့စိတ်ကိုပစ္စဝခိတပံစင်ញင်းစေစင်ញင်းတိုက်ပေ၏စိတ်တတ်ခြင်းဖြူစင်တန်ရှင်းရင်တရားတိကဖြူစင်တန်ရှင်းနိုင်တဲ့သဘောရှိစိတ်တတ်ခြင်းညင်နွမ်းရင်လည်းတရားတိကညင်နွမ်းတတ်နိုင်ဒါကြောင့်ဒီငါတို့ရဲ့စိတ်ဟာလင်းမြင့်သန္တရာရှင်မြတ်စွာသောအချိန်ကာလတို့ဘာလို့ရာဂကြောင့်ညင်နွမ်းနေရတယ်ဒေါသကြောင့်ညင်နွမ်းနေရတယ်မောဟကြောင့်ညင်နွမ်းနေရတယ်လို့ဒီလိုမိမိတို့ရဲ့စိတ်ကိုမကြာခဏအမြတ်မပြဆင်ញင်ပေးစမ်းပါဘာကြောင့်လဲ
စိတ်တသံဃိလေသာဘိခဝေတတ္တသံဃိလေသာတိစိတ်တဝရဏတတ္တဝိသုဇာတိဘိခဝေစေတယံတို့စိတ်တသံဃိလေသာစိတ်တညင်နွမ်းခြင်းကြောင့်တတ္တတတ္တဝါတို့ဒီသံဃိလေသာတိညင်နွမ်းကြရကုန်၏စိတ္တဝရဏစိတ်ဖြူစင်တန်ရှင်းခြင်းကြောင့်တတ္တတတ္တဝါတို့ဒီဝိသုဇာတိစင်ကြယ်ကြရကုန်၏စိတ်တတိညင်နွမ်းခြင်းရဲ့တရားတွေကညင်နွမ်းကြတယ်စိတ်တတိဖြူစင်တန်ရှင်းရင်လည်းတရားတွေဖြူစင်တန်ရှင်းသွားကြတယ်ဒါကြောင့်မိမိတို့ရဲ့စိတ်ကိုမိမိတို့အမြဲမပြတ်မကြာခဏဆင်ញင်သုံးသပ်ပေးပါဘယ်လိုဆင်ញင်ရမလဲငါတို့ရဲ့စိတ်ဒီရာဂကြောင့်ညှဉ်းနှွမ်းနေရတယ်ဒေါသကြောင့်ညှဉ်းနှွမ်းနေရတယ်မောဟကြောင့်ညှဉ်းနှွမ်းနေရတယ်မာမနဣဒ္ဓမစ္စရိယတွေကြောင့်ညှဉ်းနှွမ်းနေရတယ်စသည်ဖြင့်ဒီလိုမကြာခဏဆင်ញင်ပေးကြစမ်းပါဆိုပြီးတော့မြတ်စွာဘုရားကတိုက်တွန်းထားတယ်နော်ပြီးတော့ဒီလိုဆင်ញင်လိုက်တဲ့အတွက်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုဖြူစင်အောင်တရားတွေဟာကျင့်ကြံကြုတ်ကိုပေါ်များအထုတ်လိုတဲ့ဆန္ဒတတ်တွေတစ်ပေါ်ပေါ်လာနိုင်ပါတယ်အဲ့ဒီမိမိတို့ရဲ့စိတ်ဓာတ်ကိုဖြူစင်အောင်ကြင်ကြံကြွကိုဘာများအထုတ်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေဖြူစင်ဖို့ရအတွက်နိလန်ကောင်းတစ်ခုဖြစ်သွားတယ်မိမိတို့ရဲ့စိတ်ဓာတ်ကိုညင်နှွမ်းလို့ညင်နှွမ်းမှမသိဘူးဖြူစင်အောင်စိတ်ကြောတုတ်ပြင်ရမယ်ဆိုတဲ့လုပ်ငန်းခွင်လည်းမသိဘူးဆိုရင်ထိုပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေအများကြီးညင်နှွမ်းနေမှာဖြစ်တယ်နော်ဒါကြောင့်ဒီလိုစင်ကြင်အောင်စိတ်ဓာတ်တွေကိုဖြူစင်တန်ရှင်းအောင်ရှိရှိသူတော်ကောင်းတွေကြင်ကြံကြွကိုဘာများအထုတ်သွားကြတယ်အဲ့ဒီထက်ကဘုန်းကြီးဒီနေ့3-4ဦးလောက်တော့ထုံးင်းထုတ်ပြဖို့ရည်ရွယ်ထားပါတယ်နာမည်ကျော်ဖြစ်တဲ့ဦးဇင်းတို့စင်သာရိပုတ္တရာအလောင်းဆိုကြတယ်နော်သူကသူ့ရဲ့စိတ်ဓာတ်ကလေးကိုဘယ်လိုအစဉ်တည်းမြင်မတော့အောင်ပြုပြင်ပေးတယ်ဆိုတဲ့ထုံးလေးတစ်ခုပဲဒီချိန်ဦးဇင်းတို့လွန်ခဲ့သောတသိန်းချိန်နဲ့ကဘာတသိန်းကျက်ပေါ့လောကမှာအနောဘာဒတိမြတ်စွာဘုရားဖွင့်တော်မူခဲ့ပါတယ်ထိုအနောဘာဒတိမြတ်စွာဘုရားကလူတို့တက်တန်းအဖြစ်အနှစ်တသိန်းတည်းမှာဖွင့်ထွန်းတော်မူခဲ့ခြင်းဖြစ်တယ်အဲဒီအနှစ်တသိန်းမတိုင်ခင်ပေါ့ဘုရားမပွင့်ခင်ရှင်ဘိုင်းလောက်မှာအရှင်သာရိပုတ္တရာအလောင်းဖြစ်တဲ့အမျိုးကောင်းသားလေးကတရဒလူနေလို့ခေါ်ပါတယ်အမတန်ချွဲဝချမ်းသာနေတဲ့သတိသားတူပဲဖြစ်တယ်မိဘနှစ်ပါးကွယ်လွန်သွားပြီမိမိမှာတည်ရှိနေတဲ့ဇီးစိမ်ဥစ္စာတွေကိုအလုံးသို့မဟုတ်အုပ်ချုပ်လို့ရတဲ့အခွင့်အလမ်းကြီးတွေလည်းရပြီယရဏတကြီးတွေလည်းဖွင့်ကြည့်လိုက်ဇီးစိမ်ဥစ္စာတွေကအလွန်များပြားနေတဲ့အတွက်ဒီလောက်များပြားနေတဲ့ဒီဇီးစိမ်ဥစ္စာတွေကိုငါဘယ်လိုလုပ်လဲသူကစဉ်းစားတယ်နော်စဉ်းစားတဲ့အခါမှာသူ့ရဲ့စဉ်းစားတွေးခေါ်ကံလေးတစ်ခုသူ့ရဲ့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲရင်လုပ်ငန်းလေးတစ်ခုသူပဲလို့စဉ်းစားလဲဟံဣဒလောကတ္တဘာဝမိဝသန္နာမိနောပရလောကတ္တဘာဝသတ္တတတ္တနေသမရဏနာမတောမယဧကံပပိသံပပိစိတ်တောမောက္ခတမကဝေသနာကတောဝတ္တိဟံငါတိဣဒလောကတ္တဘာဝမိဝဤပိစုပံလောကအတ္တဘောအကြောင်းကိုသာလင်းသန္နာမိသိရှိရပေ၏ပရလောကတဘဝတမနောလောကခန္ဓာကိုယ်အတ္တဘောအကြောင်းကိုကနောသနာမိသိရှင်ခွင့်မရနိုင်သေးပေဇာတတတ္တနိသမွေးဖလာသောတတ္တဝါတို့အဖို့လည်းပဲမရဏနာမသိခြင်းတရားမြည်သည့်တွန်းမြဲလာပေ၏မယကတိဧကပပိသံတခုသောယတိဟံအတွင်ကိုပပိစိတ်တဝယတိဟံပြီး၍မောက္ခဓမ္မကဝေသနာဝနာတိဒုက္ခပိမှလျာလွကြောင့်ဖြစ်သည့်တရားကောင်းကိုရှားဖွေခြင်းကိုကာတုံပြုခြင်းငါဝတ္တတိသိလျက်လှပါပေ၏သူ့ရဲ့စဉ်းစားကမ်းလေးနော်ငါဟာဒီပြစ္ဆုတ်ဘလောကအတ္တဘောအကြောင်းလောက်ကိုပဲငါသိနေသေးတယ်ဓမ္မလွန်လောကရဲ့အကြောင်းကိုငါဘာမှမသိသေးဘူးမွေးဖွားလာတဲ့တရားမှန်ခဲ့ရင်လည်းသိချင်းတရားမြည်သည်ပြည့်စုံဧကမြဲနေတယ်ဒါကြောင့်ငါသည်ယခုသောယတိယဟံအတွင်ကိုယူပြီးတော့ယတိယဟံပြုပြီးတော့ဩနာတိယဒုက္ခပိမှလွတ်ရလေကြောင်းဖြစ်တဲ့တရားကောင်းတွေကိုတော့ငါရှာဖွေဖို့ရန်အတွက်သိတယ်လေသူကစဉ်းစားနော်ဘယ်နဲ့တရားနာပရိသတ်ဒီချက်ကလေးကမစဉ်းစားနိုင်ဘူးလားစဉ်းစားဖြစ်တယ်နော်တကယ်လို့ဒီသားတွေသမီးတွေစတိတွေမိတွေမြစ်တွေပစ္စည်းတွေနဲ့ထိုင်ပြီးပျော်မွေ့နေရင်တော့ထိုပုဂ္ဂိုလ်တွေသွားတဲ့လမ်းအတိုင်းကြီးသွားနော်သူကဒီပုံစံပုံမှုဒီချိန်ခါမှာသူစဉ်းစားတဲ့အချိန်ခါမှာသူကငရနုရတဲ့အချိန်ဖြစ်ပါတယ်လူတို့တတအဖြစ်အနှစ်တသိန်းတမ်းမှာတည်ရှိနေတဲ့သူတော်ကောင်းတူလည်းဖြစ်တယ်စီစဉ်ဥစ္စာတွေကလည်းအလွန်ပြည့်ပါစုံလင်နေတယ်စုံလင်နေတဲ့အတွက်ကြောင့်သူဘာလုပ်တယ်လဲမိတ်ဆွေဖြစ်တယ်နော်ရှင်မမောကလအလောင်းဖြစ်တဲ့သတိဝတ္တနာအတူကျွဲဆိုတာလည်းရှိပါတယ်အမတန်ခင်ရတယ်အဲ့တော့ဒီသူကျွဲထံကိုသွားပြီးတော့နည်းနည်းသူ့ရဲ့ကြံစည်စိတ်ကူးမှုလေးတွေကိုတိုင်ပင်ကြည့်တယ်မိတ်ဆွေငါတော့ဒီလိုပဲစိတ်ထဲမှာဖြစ်နေပြီမွေးလာတဲ့တရားမှန်ခဲ့လို့ရှိရင်ဒီနေ့သိသေးရမယ်တို့ဟာပြစ္ဆုတ်ပံလောကအတ္တဘောကြောင့်ပဲသိတယ်တမန်တော်လောကအတ္တဘောကြောင့်ကိုတော့မသိသေးဘူးဒါကြောင့်ငါဟာယတိယတခုအသွင်ယူပြီးတော့ဝနာတိဒုက္ခဘေးမှလွတ်ရလို့ကြောင့်ဖြစ်တဲ့တရားကောင်းတစ်ခုကိုတော့ငါရှားဝေသိတယ်လို့သဘောပေါက်မိတယ်ကွယ်ဒါကြောင့်မိတ်ဆွေလည်းငါလိုပဲယတိယပြုပြီးတော့တို့ဝနာတိဒုက္ခဘေးမှလွတ်ရလို့ကြောင့်ဖြစ်တဲ့တရားကောင်းကိုရှားကြံကြစို့ဆိုပြီးတိုင်းရင်းကြည့်တယ်
ဒါမဲ့လိုက်တဲ့အချိန်ကမှရှင်မမောက္ခလအလောင်းဖြစ်တဲ့သတိဝဒနာသူကသဘောမတူနိုင်ဘူးသူကမစွန့်လွတ်နိုင်ဘူးကွယ်ဟင်ကဲမိတ်ဆွေမင်းမစွန့်လွတ်နိုင်ဘူးဆိုရင်တော့မင်းနေခဲ့ပြီတော့ဘာကြောင့်လဲပရလောကံကိသန္တသဟယေဝညတိမိတ်တေဝကိတဝကတနာမနတ္တိအတ္တနာကတအတ္တနောဟောတိပရလောကံတမနောလောကတို့ကိသန္တသွားကြတဲ့ပုဂ္ဂိုလ်တို့ဒီကသဟယေဝအပေါင်းဖော်တို့ကို၎င်းညတိမိတ်တေဝဆွေမျိုးမိသင်္ကတို့ကို၎င်းကိတဝခေါ်ဆောင်၍ကတနာမသွားနိုင်တဲ့ပုဂ္ဂိုလ်တို့မြည်သည်နတ္တိမရှိကြလေကုန်တမနောလောကသွားကြတယ်ဆိုတာအပေါင်းဖော်တွေဆွေမျိုးသားချင်းမိတ်ဆွေတွေခေါ်ပြီးသွားနိုင်တဲ့ပုဂ္ဂိုလ်ဆိုတာတယောက်မှလောကမှာမရှိသေးပါဘူးအတ္တနာမိမိတိကတံပြုလို့အပ်တဲ့ကောင်းမှုကုသိုလ်ကံအကုသိုလ်ကံကိုအတ္တနောဝမိမိတိသာနှင့်ကိတဝါဒယူဆောင်၍ကတော်သွားရသည်ဟောသည်ဖြစ်ပေ၏မိမိပြုထားတဲ့ကောင်းမှုကုသိုလ်ကံမိမိပြုထားတဲ့မကောင်းမှုအကုသိုလ်ကံဒီကောင်းမှုကံမကောင်းမှုကံတွေကိုသာမိမိကိုယ်တိုင်သဲဆောင်ပြီးတော့ဘောဓဘာသွားကြရတာဖြစ်တယ်အဲ့ဒီလိုပြောပြီးတော့သူကရှိနေတဲ့ရှိတဲ့ဥစ္စာတွေအကုန်ဆွတ်လို့ပြီးတော့တွတ်ထွက်ပြီးယတိဟံပြုသွားတယ်ယတိဟံပြုလိုက်တဲ့အချိန်ကမှဒီတရတလွတ်လင်ကိုအတုလိုက်ပြီးတော့ပုံနာလွတ်နေလိုက်ပြီးယတိဟံပြုလိုက်ကြဘယ်လောက်များသွားလဲတော့မေးတော့တပည့်ပေါင်း9400ရှိပါတယ်အဲ့ဒီ9400တော့တပည့်တွေနဲ့တောက်တစ်ခုအတွင်းမှာယတိယဟန်တရားတွေကိုကြည်ကြံจุကိုပေါင်းများအထုတ်လိုက်တာမကြာမီအချိန်ကာလအတွင်းမှာပဲဒီတရတယတိကြီးကလောကီဇာပင်ရှင်တမဘ7ပါးနဲ့တကွလောကီအပင်ရှင်5ပါးကိုပါရရှိသွားပါတယ်မိမိရဲ့တပည့်ယတိတွေကိုလည်းဒီအပင်ရှင်5ပါးနဲ့လောကီဇာတမဘ7ပါးတွေကိုသတိကြလွန်တင်ပြတာသုဆုံးမှပြီးတဲ့အတွက်အလုံးဇာတမဘ7ပါးနဲ့အပင်ရှင်ရတဲ့ယတိသူတော်ကောင်းတွေကြီးလောကမှာဖြစ်သွားကြတယ်အဲဒီလိုဖြစ်ပြီးတဲ့အချိန်ခါမှာဒါဟာဘာလို့ကြတာလဲသူတို့ရဲ့စိတ်ဓာတ်ကလေးတွေကိုသူတို့ပြုပြင်ပြောင်းလဲပေးလိုက်တာပဲနော်သက်ရှိတဲ့မေကာမဝတ္ထုစုစုတွေအပေါ်မှာတွေ့တာမေမောနေတဲ့ဒီစိတ်ဓာတ်တွေဟာသန္တရာခီအတွက်ဘာမှအကျိုးပြည့်စုံမများဘူးဆိုတာကိုသဘောပေါက်တဲ့အတွက်သန္တရာဝစီယဒုက္ခတနည်းအားဖြင့်ဩနာတိယဒုက္ခပြမှလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုတို့ရှားကြံသိနေဆိုတဲ့အသိနဲ့မိမိတို့ရဲ့စိတ်ဓာတ်တွေကိုမိမိတို့ပြုပြင်ပြောင်းလဲပေးလိုက်တာပဲအဲဒီလိုပြုပြင်ပြောင်းလဲပေးလိုက်တဲ့အချိန်ခါမှာလောကမှာလည်းအနောမတတိမြတ်စွာဘုရားပွင့်ထွန်းတော်မူခဲ့ပါတယ်ဒီချိန်မြတ်စွာဘုရားကလည်းမဟာကရုဏာတော်သမဘဝင်စားပြီးလောကကြည့်ရှိလို့တဲ့အချိန်ခါမှာတရတရှင်သေကြီးကတော့လက်ရရဧကတဝကစုကိုယူလိုက်မယ်တပည့်ယတိပေါင်း9400တို့ကအရတ္တကိုတည်လိုက်မယ်ဆိုတဲ့ဒီညွန်လေးချက်ကြီးကိုဘုရားရှင်ဘောကနေမြင်တွေ့လိုက်တဲ့အချိန်ခါမှာတရတရှင်သေကြီးတို့သတင်း300ဖြစ်တဲ့တော်တဲ့ကိုကောင်းကင်ကနေဇာပင်ကြီးကြီးဖြင့်ကြွစီတော်မူလာပါတယ်တရတရှင်သေကြီးကလည်းအနောမတတိမြတ်စွာဘုရားမြင်လိုက်ရင်ပဲဘုရားရှင်သည်ဧကံဖြစ်၏လို့ဆုံးဖြတ်ခြင်းစနေတယ်ဘာကြောင့်လဲသူကလောကီဝိရကျမ်းဒီမှာကျွမ်းကျင်တဲ့သူတော်ကောင်းတူလည်းဖြစ်ပါတယ်လောကနှစ်ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတွေပြည့်စုံနေတဲ့သူတော်ကောင်းတူအဖို့ဘုရားရှင်သည်ဧကံဖြစ်ခြင်းဇေဝရမင်းကြီးဖြစ်ခြင်းဆိုတဲ့ဒီနှစ်ခုမှာတရားတည်တော်လူဘကိုစွန့်ခွာ၍တရားမထုံတဲ့ယဟန်ပေါင်းတို့ဝင်ရောက်ပြီးကျင့်ပြုခဲ့မယ်ဆိုရင်တော့ဘုရားရှင်သည်ဧကံဖြစ်မယ်ဆိုတဲ့ဒီဆုံးဖြတ်ချက်ကရှိပြီးသားဖြစ်တော့ဘုရားရှင်တွေ့လျက်ရင်ပဲ32ပါးသောယောက်ျားမြတ်တို့လက္ခဏာတော်တို့ဖြင့်တဲ့စံပယ်နေတဲ့ဘုရားရှင်ကိုပြုလုပ်လိုက်တဲ့အခါဘုရားရှင်ကြီးဧကံဖြစ်တယ်လို့ဆုံးဖြတ်ချက်ချနေတယ်ဝမ်းသာလိုက်တာဘုရားကိုမွန်မြတ်တဲ့နေရာလေးတွေခင်းချင်းပြီးတော့ပြည့်စုံပါတယ်ပြည့်ပြီးတဲ့အချိန်ကယောတိသရှိကိုဝုပြုပြီးလို့ဘုရားရှင်နဲ့အနန္တပသန္နပစကားတွေပြောကြနေတယ်တပည့်ယတိတွေကထိုအချိန်ကမှတတိဝလရှားဖွေးပြီးတော့ပြန်ပြီးဆက်ရောက်လာတဲ့အချိန်ဖြစ်တော့တပည့်ဒီကိုလည်းပူဇော်ခိုင်းတယ်ကောင်းလို့ရရတတိဝလဆွမ်းတွေကိုဆက်ကပ်ပြီးဘုရားရှင်အားသူတန်းပူဇော်ကြပါတယ်လူတန်းပူဇော်ပြီးတဲ့အချိန်ကဘုရားရှင်လည်းဆွမ်းစားခြင်းကိစ္စပြီးပြီဆိုကြဆိုထိုအချိန်ကမှအနောမတ္တတိဘုရားရှင်ကမိမိရဲ့အရှင်ကြီးတစ်ပါးမထေရဥဆောင်နေတဲ့ဧကတဝကမထေရကအရှင်ကြီးတစ်ပါးမထေရဖြစ်ပါတယ်လက်ရရအရှင်ကြီးတစ်ပါးမထေရဥဆောင်နေတဲ့ယဟန္တာတသိန်းတော်ကြွချီလာစေသည်ဆိုပြီးဘုရားရှင်ကဒိဋ္ဌံတော်မူလိုက်ပါတယ်ကောင်းကင်ဖြစ်ဖြစ်ယဟန္တာတသိန်းကြွချီလာတယ်ထိုယဟန္တာနဲ့တကွဘုရားအမှုရှိတဲ့ယဟန္တာများသတင်းသုံးပုံရအတွက်မိမိရဲ့တပည့်ဖြစ်နေတဲ့ယတိပေါင်း9400ကိုပန်းမွေရာတွေချက်ချင်းပြင်ဆင်ပြီးခိုင်းနေပါတယ်ပန်းမွေရာတွေခင်းလိုက်တဲ့အချိန်ကမှဘုရားရှင်အတွက်ဒီဥဒနာမြင့်တဲ့ပန်းမွေရာပေါ့အငယ်ဆုံးယဟန်တော်အတွက်တော့တဥဒ္ဒပါလောက်မြင့်တဲ့ပန်းမွေရာပဲအဲဒီလိုပန်းမွေရာတွေကိုခင်းလိုက်တဲ့အခါမှာတကိုးရှိတဲ့ပုဂ္ဂိုလ်တို့ရဲ့ဉာဏ်စီစိတ်ကူးမှုကနေသေးတယ်အကျိုးကိုပြည်စည်းခြင်းဆိုတဲ့ကိစ္စကအလွန်နှင်းမြတ်တဲ့သဘောရှိပါတယ်တခဏအတွင်းမှာပန်းမွေရာတွေအလုံးခင်းခြင်းပြည့်တဲ့အချိန်ခါမှာအရှင်သာရိပုတ္တရာအလောင်းဖြစ်တဲ့တရတရေတိကြီးကနေပြီးတော့အနောဘရတိဘုရားအမှုရှိတဲ့သံဃာတော်တို့အားဒီပန်းမွေရာထက်မှထိုင်ပြီးသတင်းသုံးတော်မူရန်အတွက်ပြည့်စုံလိုက်ပါတယ်တန်းပြီးတော့
အဲဒီလိုပြပြလိုက်တဲ့အချိန်ကမှအနောပတ္တိဘုရားအမှုရှိတဲ့သံဃာတော်တွေကလည်းဒီယသိသူတော်ကောင်းတွေကိုချီးမြှောက်တော်မူလို့သည့်အတွက်ထိုင်ပြီးတော့သတင်းသုံးတော်မူပါတယ်အဲဒီလိုသတင်းသုံးတော်မူလိုက်ပြီးတဲ့အချိန်ခါမှာအကျိုးကြီးမားပါစေခြင်းအကျိုးမှရည်ရွယ်တောင်းတပြီးတော့အနောပတ္တိဘုရားအမှုရှိနေတဲ့တသိန်းသောသံဃာတို့ကလည်းအလုံးမဲ့နိရောဓသမဘာများဝင်စားတော်မူကြပါတယ်ဒီနေ့ကြောင်းလှူရှင်တွေဆိုကြဆိုနော်အကယ်၍ပေါ့လေမိမိတို့ဆောက်လုပ်လူသားနေတဲ့အကြောင်းနဲ့မတရားဘာဝနာတွေဒီလိုကြည့်ကြံပြုကိုဘာများအထုတ်တဲ့သူတော်ကောင်းလေးရှိမယ်ထိုသူတော်ကောင်းတွေကလည်းအခါခွင့်သိလို့များပါရမီယဟယောဇအရတ္တဟုတ်ဆိုင်မယ်ဒီလိုနိရောဓသမဘာတိလည်းဝင်စားနိုင်တဲ့စွမ်းအင်ရှိမယ်ဆိုရင်အမတန်ဝမ်းသာဖို့မကောင်းဘူးလားသိကောင်းတယ်သိကောင်းနော်အဲ့တော့ဒီနေ့အလူရှင်တွေလူလေးတဲ့အကြောင်းကတော့ခုနကပန်းမွေရတဲ့တိုက်တာနှိုင်းဆောင်မယ်ဆိုလို့ရှိရင်တော့အကြောင်းကပိုပြီးအစ်မြင်ကောင်းမြင်နိုင်ပါတယ်သို့တော်လည်းပန်းမွေရဆိုတာကလည်းအလွန်အစင်တတ်မြင့်ပါလေတဲ့တကုရှင်တို့ကနေပြီးတော့ဘုရားမှုရှိတဲ့တန်ခါအခိတယာယီအပြင်လူတန်းပူဇော်နေတဲ့ခொနည်းတကာလပတ်လုံးနိရောဓသမဘဝင်စားတော်မူရန်အတွက်လူတန်းပူဇော်နေတဲ့အကြောင်းအရာနေရာတစ်ခုပဲဖြစ်ပါတယ်အဲဒီကြောင်းအရာနေရာမှာဘုရားအမှုရှိတဲ့သံဃာတော်တို့ကခொနည်းတိုင်တိုင်နိရောဓသမဘများဝင်စားတယ်ဝင်စားနေတဲ့အချိန်ခါမှာယတိသူတော်ကောင်းတွေကတော့ယတိဗလံရှားဖွေးဖို့ရန်အတွက်အာဟာရအတွက်ထွက်ကြပါသေးတယ်ခိတ္တကလဗရဏယတိကြီးကတော့ယတိဗလံလည်းမရှားဖွေးဘူးစားလည်းမစားဘူးခொနည်းကာလပတ်လုံးဘုရားရှင်အပန်းကြီးမိုးပြီးတော့ဆောင်းကားပြီးတော့ပူဇော်နေပါတယ်